ကျေးဇူးတော်ရှင်ဧကမဟာပဏိတံမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘော်တွင်30ရက်17လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတဏှာအချုပ်သမဥပမာပြအမှတ်1တရားတော်မှားတော့တိတ်ဘဝလို့ပတ်ထားတာပေါ့နော်။ယခုရောက်ခဲ့ဘဝသည်ပြစ္ဆုတ်ပံဘဝလို့မှတ်ထားတာပေါ့။မှန်ပါဘူး။နောက်လာကြံဘဝသည်အနာဂတ်ဘဝလို့မှတ်ထားတာပေါ့။မှန်ပါဘူး။အဲ့ဒါကြီးလွန်ခဲ့တဲ့ဘဝကိုအတိတ်ဘဝခေါ်ကြပါလား။မှန်ပါဘူး။ယခုရောက်ခဲ့ဘဝကိုပြစ္ဆုတ်ပံဘဝ။နိဗ္ဗာန်မရသေးလို့နောက်ရမယ်ဘဝကိုအနာဂတ်ဘဝလို့အော်ဘုရားသုံးပါးဒီကျမ်းပိရိကလာပြထားသည်လို့ဘုရားဓမ္မတွေမှတ်ထားတယ်ပေါ့မှန်ပါဘူးဒါနဲ့ကြောင့်ဒီဘုရားသုံးခုများဆက်မိအောင်ဆက်ပိရိကလာနေရပါလိမ့်မလဲဒီကအတိတ်ဘုရားကအဆုံးနဲ့ပစ္စုပန်ဘုရားကအစနဲ့လည်းဆက်မိမှန်ပါဘူးပစ္စုပန်ဘုရားအဆုံးနဲ့အနာဂတ်ဘုရားအစနဲ့ရောဆက်မိပါဘူးဒါပြန်လက်တယ်ဆရာပြသူဘုန်းကြီးဓမ္မတွေဘယ်သူမှဆက်ပါလိမ့်မလဲလို့မေးဖို့လိုလာတယ်မှန်ပါမေးဖို့လိုလာတော့ဘုန်းကြီးဓမ္မတွေကဒါဘုန်းကြီးကကောင်းဆောင်ပြီးပြောတော့ခဏချင်းပဲတဲ့နားလည်မှုရှိပြီးဒီကလာဩသူတတ်ဒီကိုဆိုတော့သပေါ်လာတယ်မှန်ပါဘယ်သူတော်လို့မေးတဲ့အခါကျလို့ချင်းဖြင့်ဒီဘဝကသုတိဆိုတာလည်းဒုက္ခတည်းမှန်ပါအတိတ်ဘဝကမသေးဘဲနဲ့တော့ပြစ္ဆုတ်ဘဝမရောက်ပါဘူး။မရောက်ပါဘူး။ရောက်ကြပါ။မရောက်ပါဘူး။ဒါပြန်သူသုတိဆိုတဲ့တရားတွေကလည်းဒုက္ခသစ္စာ။မှန်ပါဘူး။ဒီကနေ့ဖြစ်တဲ့စိတ်ကလေးကဘာသစ္စာလဲ။ဒုက္ခပါဘူး။သေစိတ်ကလေးကဘာလဲ။ဒုက္ခပါဘူး။သေပြီးပြီနဲ့တိုင်းနဲ့ဆဲပဲ။ပရိဂရိနေဘူးဆိုတဲ့ဇာတိလေးကလား။မှန်ပါဘူး။သေးပြီဇာတိဆိုရပြိတ္တိလေးကမလာလားသာဒီဇာတိလေးကြည့်ပြန်တော့လေဘာသစ္စာပါလဲသာပါပါဘောဒီပြစ္ဆုတ်ဘံဘဝကလည်းတခါဒီကြတဲ့ဒုက္ခတွေသာသာဘာတော့ပြစ္ဆုတ်ဘံဘဝတခါဒကာဓမ္မတွေသိကြရအောင်မယ်အဲ့ဒီသေးတဲ့စိတ်ကလေးဘာခေါ်ကြအောင်သာပါပါသုတိဒုက္ခသစ္စာအနာရဘဝစပြန်တော့လေပြိတ္တိအမိဝန်ကောင်းတဲ့ပြိတ္တိနေတဲ့ယုံနံလေးကပဲစရပါပဲ။မှန်ပါဘူး။ဒါလေးပါသစ္စာပါလိမ့်မေးပြန်။ဒုက္ခပါပဲ။ဟောဒါဖြင့်ဒုက္ခဆက်ပြီးဒီကာလနေအောင်လုပ်တဲ့လက်တွေတော့ခွန်ကြီးတို့မရှာမဖြစ်ပါဘူး။မှန်ပါဘူး။ဒုက္ခလက်တွေဒုက္ခဆက်တွေ့ပေးနေတဲ့လက်တွေတော့ဖြင့်မရှာရင်တော့မပြီးတော့ဘူး။ဒါမှမဖမ်းမိလို့ရှင်းရင်လည်းဒီလက်တွေချက်တို့ဉာဏ်နာတွေကဓမ္မတွေရောခွန်ကြီးများရောဒါနည်းနဲ့မှဒုက္ခအဆက်တော့ပြတ်တော့မှာမဟုတ်ပါဘူး။မှန်ပါပါ။ဒီလက်သက်သာရင်သဗ္ဗမတတ်လို့ရှိရင်ဒုက္ခအဆက်ပြတ်เสียရှိသေးရဲ့လား။ရှိပါဘူး။ဒါဖြင့်ဘုရားသခင်ကိုရမဲကြီးညာနဲ့ဘုန်းကြီးဘုရားရှိခိုးနေရတဲ့အကူကြီးနဲ့ဘုန်းကြီးတို့ကဓမ္မတွေမှတ်ကြဖို့ပေါ့။ဘယ်သူတို့ဆိုတာဆက်ပေးနေတဲ့ဥစ္စာဆိုတော့ငါကြီးဥမာနဲ့ဘုရားကပြောချင်ပါလား။ဒါလည်းပြောလိုက်ကြတယ်ဆိုတော့ဝါတဲ့မင်းတို့ကပြောပြီးသားဒုက္ခတွေဆက်နေတဲ့ဥစ္စာလုံကြီးဟာရက္ခစင်ကထွက်လာတဲ့အခါဘွန်းလိုက်ထွက်လာဖို့မောင်နိုင်တဲမလို့ခါယမက်ကျတော့သတ်ချုပ်သမားကဆက်ဆက်ပေးပြီးမှစစ်တို့ဒီလုံကြီးခါတော့အစိုက်ရှိပြီတို့ဖြစ်နိုင်ကြတယ်ဆိုတာလည်းသင်ရှားမြင်သားပါပဲအဲ့ဒါသတ်ချုပ်သမားအပေါ်မှာစစ်တို့ဝတ်မှုပို့ပြီးဒီကာလသူ့ပေါ်မှာပဲဟောသူ့တတိကြောင့်တကယ်ဆက်ဆက်မိတဲ့လုံခွင်းပဲလို့မဆုံးနိုင်ဘူးဆုံးနိုင်ပါဘူးထိုနေ့တူပဲတဲ့ဃာရမတို့စက်ချုပ်သမားနဲ့တူတဲ့သမှုရိယသစ္စာတဏှာလောဘကဆက်သေးတာမှန်ပါဘူးရင်းမရနေပါဟောဒီအတိတ်ဘဝကသုတိနဲ့ပြစ္ဆုတ်ပံယခုရောက်သေးဘဝပြိတ္တိကိုဆက်ပေးလိုက်တယ်လေအချုပ်သမားနဲ့တူတဲ့တဏှာလောဘမှန်ပါဘူးဒဂရမရဒုက္ခကျင်းဆက်ပြလိုက်တာမြန်မာမြန်မာအတိတ်ဘဝလွန်ခဲ့တဲ့ဘဝကသုတိပြီးနေတဲ့တည်းနဲ့သုတိဒုက္ခပြီးနေတဲ့တည်းနဲ့ပြိဋိဒုက္ခနဲ့မပြရအောင်ဆက်ပြလိုက်တာလွန်ခွင့်ဆက်တဲ့အချုပ်သမားဒီဆက်ပြသလိုဒနာလောဘဒီဟုသောအချုပ်သမားကဆက်ပြလိုက်တာနဲ့ကျွတ်တို့ဒုက္ခအဆက်မပြဖဲဖြစ်သွားမြန်မာ
သဘောပါကြဒုက္ခစက်မပြတ်တာသနာလောဘပဲလို့ဆိုလို့ရှိရင်ယုံကြည်ကြီးနဲ့သာမှတ်တော့သဘောကြတခါတော့ပါသစ္ဆုတ်ပါဘုရားဒီဘုရားသိကြရအောင်ဘုန်းကြီးပြောတဲ့ဥပဒနာအလုပ်တွေနိဗ္ဗာန်ရောက်တဲ့အလုပ်တွေမလုပ်သေးပါဘူးဆိုလို့ရှိရင်သစ္ဆုတ်ပါဘုရားသုတိစိတ်ကလေးနဲ့အနာဂတ်ပြည့်စုံတဲ့နေ့လည်းဆက်တူမှာဘဒုပါလိမရုံလို့လက်သေးတာရှာကြပါလားအနာလောဘဟောတာဖြင့်အချုပ်ကမတဏလောဘဖြင့်ဆရာဘုန်းကြီးကဖန်ပေဖရာကဟောလို့ဆရာဘုန်းကြီးကဖန်ပေတော့သူမပေသေးဒုက္ခရဲ့ပြတ်တော်မှာမဟုတ်ဘူးလို့ယနေ့တရားမှာဆုံးဖြတ်ချက်ချက်ပါမှန်ပါသူမပေသေးဒုက္ခရဲ့မပြတ်တော်ဘူးဆိုတဲ့ဥစ္စာတရားဓမ္မတို့လေးလေးစားစားနေဟုတ်ကဲ့ပဲတကယ်တမ်းသူဆိုးနေတာပဲဆိုတဲ့ဥစ္စာကိုညာနဲ့ပဲဆုံးဖြတ်ချက်ချပါလို့ဘုန်းကြီးတို့ကသတိပေးလိုက်။မှန်ပါပါ။ကောင်းကောင်းယုံကြည်ပါပါ။ယုံကြည်ပါပါ။အတိတ်ဘဝကသုတိနဲ့သစ္ဆုတ်ဘဝပြိစ္ဆေဒုက္ခနှစ်ခုကိုဆက်ဆက်ပေးတာလည်းဘာလို့ပါလဲ။မှန်ပါပါ။ဩော်ယခုသစ္ဆုတ်ဘဝသေးလို့ဆရာတော်ကလည်းမတွေ့လို့ဒကာဓမ္မတွေလည်းဒကာဓမ္မမကျိုးစားလို့ရှင်ဩငါဘာဖြစ်မှာပါလဲ။တုံးလို့မတွေ့နဲ့တော့ဒကာဓမ္မတို့ငါဒုက္ခဖြစ်မယ်လို့သာမှတ်လိုက်။မှန်ပါပါ။မင်းနဲ့ကြောင့်ဒီဒုက္ခဆက်မိပါလေမတော်လို့အမဲထုတ်တဲ့အခါကျတော့မှဩသစ္ဆုတ်ဘဝအသေးစုတည်ပြီးတော့ကိုအနာဂတ်ဘဝအနေသာတိပြိဿတွေနဲ့ဆက်ပေးတာလဲသူရှိသေးလို့ဆက်တာကိုလို့မှတ်လိုက်တယ်မှန်ပါဘူးသဘောပါကြဒါဖြင့်ဒီကြားတဲ့လဲအချုပ်ကမတဏ္ဍလောဘအတိတ်နဲ့ပြိဿုပံကြာဆက်ဆက်ပေးတာလဲတဏ္ဍလောဘပြိဿုပံနဲ့အနာဂတ်ဆိုတာဆက်ဆက်ပေးလိုက်တာတဏ္ဍာရောဂိုင်းဘုန်းကြီးတို့တရားဓမ္မဩဒုက္ခပေးလေတည်းများတဏ္ဍာကလို့တဏ္ဍာလောဘကသာမှတ်လိုက်လေဖြင့်ဥက္ကဏဥပါဒေလို့ဘယ်နည်းမှမလွဲတော့လွဲကြတယ်ရဲ့ကြက်ကြက်စင်စားပြီးဒီကရအင်းလက်တယ်တော့ဖြင့်ဆရာဘုန်းကြီးကလည်းဖမ်းပေးပြီးမမတည်သေးဖြင့်ဘယ်နည်းနဲ့မှနေရာကြတော့မှာမဟုတ်ဘူးသူမတည်သေးဟာဒီသုတိဒီပရိသေဒီသုတိဒီပရိသေမောင်နိုင်တို့ကိုမြင်းတို့သူပဲဆက်ပင်ပါဒီအချုပ်သမားကိုကျွတ်တို့ဒီအသေးလေးရိုက်ထုတ်ပြီးတကယ်ကနေမပြတ်နိုင်တဲ့အချိန်နေမျိုးလာနေကြမယ်ဆိုလို့ရှိရင်ဖြင့်ကောင်းကျိုးတော့မတွေးပါနဲ့တော့လို့သတိပြလိုက်ပါကောင်းကျိုးတွေးစရာချက်ကိုပါရမှန်ပါအဲဒီဓမ္မတို့ဩဘုရားများဆိုတာတန်လျာကတို့မှာတဘွားတဘွားသေးလိုက်တဘွားပြိသရင်းနဲ့ဆက်ပေးလိုက်အဲရောက်တဲ့ဘုရားမတကာသက်တမ်းရှိလို့သေးလိုက်သေးသေးဒီကရာအနာဂတ်ဘဝနဲ့ထိုးပြီးဆက်လိုက်ပြန်ပြီဘဒုပါလိမရုံးဆိုတဲ့ဥစ္စာဖြင့်တတန်တရားလုံးဒီအချုပ်ကမမသေးသေးလုံ껙ဆက်တယ်လို့ဒကာဓမ္မတွေသုတိပရိသေဆက်ပေးမှာမှန်ပါဘူးကောင်းကောင်းသဘောပါကြပါဒါကြောင့်လေးလေးဆက်ဆက်နာကြပါလို့ဒီဥစ္စာကိုသတိပေးရတယ်အရေးကြီးတဲ့ချက်ကိုပြောတော့မှန်ပါသဘောပါလားဒကာဓမ္မတွေအင်းဘဝရဲ့သက်ပုံဖြင့်ကောင်းကောင်းကျေနပ်ပြီပေါ့ဗျာတတန်တရားလုံးတက်တော့မှဒုက္ခအနာမရှိအောင်ဆက်ပေးနေတာဘာလို့ပါလဲနာပါဘူးကောင်းကောင်းသဘောပါကြပါအမတန်ရေးကြည့်ပါလေဒကာဓမ္မတို့မြတ်စွာဘုရားဒေသနာတော်လည်းဖြစ်ပြန်ဖြစ်တော့ကလည်းမနေ့ကပြောတဲ့ဇုံလုံးကနေဖြစ်နေတော့ဘယ်လိုလုပ်လိုက်ပါလဲငါဘယ်နဲ့ကြောင့်ဒီရောက်လာပါလိမ့်ဒီဥစ္စာကျက်တော့ငါတန်လျာနဲ့နေရယခုတော့ပြန်မရဘူးကြီးဆရာဘုန်းကြီးပြောဆိုနေအင်္ဂုတ္တပါဠိတော်ကြီးမှာလာရန်နဲ့ဒကာဓမ္မတွေသိစေခြင်းတို့ကိုထုတ်ဖို့ပြောတော့မှလက်ပဲဖမ်းမိတဲ့နေ့ပါလားမှန်ပါဘူးဖမ်းမိကြတယ်ဘုလားဖမ်းမိပါဘူးဗာမင်းဖမ်းမိကြပါလားမှန်ပါဘူးတဏှာလောဘပဲဖမ်းမိကြတယ်ဆိုတာဖြင့်ဉာဏ်ဉာဏ်မလို့တော့ကြပါဘူးဟုတ်ပါဘူးဒါရင်ဒါဖြင့်ဒကာဓမ္မတို့ဒုက္ခအဆက်မပြတ်ဆက်ဆံနေတဲ့တရားဖြင့်ကောင်းကောင်းမိပါဘူးမှန်ပါဘူးဥက္ကမိဗလားမိပါဘာလဲလို့မိပြီနော်နောက်ကဓမ္မတွေကိုလက်တယ်မိပြီမိပြီမိပြီအဲဒုက္ခဆက်ပေးတဲ့လူကိုစိတ်တို့ကအနိုင်ယူတဲ့ညီမရှိသေးကာလပတ်လုံးဘယ်တော့မှဒုက္ခဆက်ပြတ်တော့မယ်မဟုတ်ပါဘူးဆိုတာကိုဖြင့်ဆုံးဖြတ်ချက်ချကြတော့မချလိုက်ဘူးဒုက္ခဆက်ပေးတဲ့လက်တွေကိုစိတ်တို့ကနိုင်နိုင်တဲ့အခြေအနေတိုင်းရောက်နေကြမဆိုတစ်ချက်ဖြတ်ဆက်မှာပဲမှန်ပါသဘောပါကြတယ်ကြောက်เสียကောင်းပါကောင်းပါကောင်းပြီဒါဖြင့်တပည့်တော်ဘုရားမှဘုံဘွားတွေကိုဆက်ပေးတဲ့လက်ပင်ဖြင့်ဘုရားရဲ့လို့ဖြင့်
အရင်တော့ကမသေးကြခဲ့ဘူးဗျာကုသိုလ်ကံကဆက်တယ်လို့လို့မောင်နေတော့ထင်ချင်းနဲ့ကိုမြင့်တော့ထင်ချင်းထင်မပေါ့ဗျာမဟုတ်ပါဘူးတဲ့ကုသိုလ်ကံပဲမဲ့ဒီတဏှာမရှိရင်ဒီကုသိုလ်ကံကနိဗ္ဗာန်ပို့မှန်ပါသူဆက်ပေးနေတဲ့အတွက်နိဗ္ဗာန်မရောက်ပြန်မှန်ပါကုသိုလ်ကသူ့လောက်ကံဖြစ်မှန်ပါတပည့်ကြမှန်ပါကုသိုလ်ကသူ့လောက်ကံဖြစ်သောကြောင့်လူစုတိနဲ့နတ်ပရိသေရင်းနဲ့ဆက်လိုက်ကြတော့ကဲကုသိုလ်ကသူဆက်ကြံလို့ဆက်ရတာလေအရမတို့တဏှာဟောစာခံပြီးဒီကလာပို့လိုက်ရတာနော်ဒါဖြင့်လက်တည်းရင်းကြကြရှာတော့ခမင်းတို့မောင်နှင်းတို့ဘာလာတွေ့ခမင်းတို့ကတော့သမီးများညံလေးနဲ့ကြည့်လိုက်တဲ့အခါကံကောင်းလို့လူပြေရောက်လာတယ်ဒီလိုထင်လိုက်မှန်ပါကံကောင်းလို့နတ်ပြေရောက်ပါပြီလေဒီလိုပဲတင်ကြခင်ကြဘယ်လိုပဲဒီကံတွေဟာကောင်းကောင်းမောင်နှင်းတဏှာရသည်ဒီကံနေဟောဒီကံဖြစ်တယ်မှန်ပါတဏှာသေးတော့ဒီကံနေဟောဒီကံဖြစ်တာဘုရားဖြစ်ခံနေဝေဒံမယံမင်းလက်ချက်မှာသူ့လိုက်တန်းလိုက်ပြေးလိုက်တန်းလိုက်တာရှင်ကောင်မဲပဲသိမ်မုံလေး90တောင်းရှင်ရင်ပြိဒီကံလည်းမှလူတာတိုင်းပြေပါလူတဲ့အလူကြီးဟာဘုရားရဲ့ဝေဒံမယံဖြစ်ခံနေပြီတုတ်တိတာသွားတုတ်တိတာနေပြီရှင်ပြီဘုရားဖြစ်တော့သိတဲ့တဲ့မင်းသားဖြစ်နေတော့ဖြစ်ဘုရားဖြစ်တော့ယူတော့အဲ့ဒီလူတံပေးကန်တဲ့ကံတရားကိုပြီးလို့ဆိုနေမှာမကုန်သေးဘူးသူတို့တွေကားလို့ဆိုင်မယ်တဏှာရှိတဲ့ပုဂ္ဂိုလ်ပြန်ကျိုးပိတ်ကိုကုန်နိုင်မှာကုန်နိုင်ပါဘူးဘာလို့လဲလူပြိနတ်ပြိအချင်းချင်းခံစားရည်ဆိုတဲ့သုတ်တန်တွေကရှိနေသေးတာမရှိဘူးလားရှိပါဘူးတို့တော့ဘောရိပင်နဲ့ရှုပလင်မှာဘုပါဒနာအလုပ်ကိုကျိုးစားလုပ်လိုက်တဲ့အတွက်တဏှာလောဘကပြတ်ထွက်သွားတော့ဘုရားဓမ္မတို့ဖေမြတ်ဒီဖေဟာပြိနိဗ္ဗာန်စံပြီးဆက်သေးဆုံးလို့မေးလို့ရှင်းပြန်ကံကုန်လို့မဆက်တာလားတဏှာကုန်လို့မဆက်တာလားဆိုတာကမေးလိုက်တော့တဏှာကုန်လို့ဆက်တာသဘောပါပြီဒကာရမကံရတော့မကုန်ဘူးမှန်ပါဘူးတဏှာကုန်သွားတာနဲ့မဆက်နိုင်တော့ဘူးဆိုတော့ပါအော်ချစ်တဲ့ငကောကဆွဲနေတာကံဆွဲနေတယ်မှန်ပါဘူးသဘောကျလားငကောကဘာဆွဲနေလဲကံဆွဲနေတာကံကပုတ်ပေးတာပဲလို့အော်ဒကာရမတွေမသိချာတော့ဒီကံလေးတစ်လုံးကိုပဲခင်ဗျားတို့ကအဲကောင်းကံဆိုးကံဆိုပြီးဒီကလာဒီလိုပဲယူထားပြီးဒီကလာနေကြတော့လက်ပဲရင်းကြကြဟုတ်ပါရဲ့လားလို့အမေးထုတ်လိုက်တဲ့အခါကျတော့မှအခုဝတ္ထုထုတ်ပြလိုက်တော့မဟုတ်ဖဲဖြစ်သွားတဘောကြမှန်ကံတွေရှိဘူးလားဗျာသူရှိပါဘူးဒါကတဏှာမရှိတဲ့တဲ့နောက်ဘဝအနာဂတ်ဘဝနဲ့ဖယားမှဆက်သေးရဲ့ဆက်ပါဘာနဲ့သိကြလိုက်သိကြပါဒါဖြင့်ဘဝဆက်လေသည်မြတ်တဏှာလောဘကသာမှတ်လိုက်ပါတော့မှန်ပါဒုက္ခဆက်နေတယ်မြတ်မှန်ပါရှင်းသွားပြီရှင်းသွားပြီဝတ္ထုလုံလောက်သွားလို့ဥပါလေလုံလောက်ကလားကိုကဒါဖြင့်ကံကြောက်เสียကောင်းသလားတဏှာကြောက်เสียကောင်းသလားဟောဒီမှာပဲခင်ဗျားတို့ဖုတ်တံမေတော့လေဒီမှာပဲဖုတ်တံမေတော့လေဒီကဓမ္မတဏှာကိုယ်တော်ကတော့ဩအကုသကံနဲ့နှိစ္စမှာကြောက်လိုက်တာတဏှာကြောက်တယ်လို့မပါပါဘူးမှန်ပါပါကြောက်တယ်ပြောနေအောက်တို့ကံကျုပ်ပစ်လိုက်လို့ရှိရင်တော့ပြင်ကျုပ်ပြင်ဘိုင်းနဲ့လဲပြီးတရားမှာတော့သိကြောက်တယ်စီးပွားတွေနဲ့ချိုးရင်တော့မှသိကြောက်တယ်ဘာကြောင့်ပါကြောက်တယ်ကိုအကုသို့ကံမှန်းတာဘယ်နဲ့လုပ်မလို့ဆိုပြီးမောင်တိုင်းကကံကြောက်ရှင်းရှင်းအမှလည်းဒီကံကောင်းတော့မကြောက်ပါနဲ့အကုသို့ကံကိုဘုန်းကြီးပြောပြပါမယ်မုတ်ဆိုးကြီးတစ်သက်လုံးမုတ်ဆိုးလို့ဒီကံလာတယ်ကမုတ်ဆိုးကြီးသားခွန်ယောက်ချွေးမခွန်ယောက်ทุกข์แห่งมาตะแต่ลงหมดซ้อลงเลยอกุตุกันเนี่ยมันแน่ป่ะแน่ป่ะเนี่ยตนาชุบได้อุปกรณ์อารมณ์เนี่ยนิพพานยกตรุอลุท้ายไหนได้คาจ่าတော့กูไอ้นี่อกุตุกันเนี่ยชูญญาไปได้สิล่ะไม่ได้สึกไหนได้อ่ะบาเลยတော့ตนาชุบมาๆตะบะจ่ะแล้วဖြင့်แกธรรมะรู้กุตุกันนี่ก็เลยจะจับเสียไม่รู้ล่ะครับကုသိုလ်ကံတွေကဝိတ္တကုသိုလ်ကံတွေဒီလိုကမနည်းလို့ခါတာဗျာမသိခင်တော့အရှင်ပြားနဲ့မတွေ့ခင်တော့ကဘာလို့လာပါလဲရေလိုအေးရပါလဲဆိုတာတွေကဒီလိုကမနည်းချက်ထားတာအဲ့ဒီဝိတ္တကံတွေဝတ္တလည်းမဲ့ကံတွေဒီလိုတပုံကြီးကြည့်ပါလေတနည်းမသိမနိုင်ပါလို့ငယ်ငယ်ခါတော့မိုင်မဲ့ပြီးထားတာတွေကလည်းဒီလိုမှလင်းလေးကောက်ကြည့်ပြီးခါလာတော့ကတော့သောတာမောဟရင်းနဲ့သာဘောတနည်းကိုဆိုးဝမ်းပြေဖို့ဒီလိုအရာတွေပြီးတော့အကုသိုလ်ကံတွေကလည်းတပုံကြီးပဲဒါတွေအတွက်တော့ခက်ပါသေးရဲ့လို့မကြီးပါနဲ့လို့ပြောလိုက်ဝတ္တကုသိုလ်ကလည်းမကြောက်ပါနဲ့လို့ပြောလိုက်မကောင်းတဲ့ပြန်လောက်ကြတဲ့အကုသိုလ်တွေမူယူတည်ပေထဲရတဲ့တွေကိုလည်းမကြောက်ပါနဲ့လို့ပြောလိုက်ဒီတဏှာလောဘဆက်တက်တဲ့တဏှာသေးရင်အကုသိုလ်ကဟောတိကံဖြစ်တယ်
ဝတ္တကံရောဟောဒီကံဒါဖြင့်ငယ်ရမကုသိုလ်ကံအကုသိုလ်ကံနှင့်တဏှာလောဘဘယ်အကျောက်เสียကောင်းဘူးဒီနေ့တရားမှာငယ်ရမတို့လက်တယ်အစ်စ်ဖမ်းနေနေပဲလို့ဆိုတော့ကောင်းရှင်းသွားပါမှန်ပါလက်တယ်အစ်စ်မိကြပါဘူးမိပါဘာအတွေ့ပါလဲသာသာပါဆောဆောကြီးကဆရာဘုန်းကြီးကင်းလာတဲ့တည်းဘုဆိုးကြီးနဲ့ကသာသမီတွေအကုန်သောတာပန်ဖြစ်တဲ့ဒီပြည့်ထက်နိဗ္ဗာန်သွားကြတယ်ထောက်တော့အကုသိုလ်ကံတွေလဲဇနသေးတဲ့အခါကျပြုံပြီးတဏှာချင်းရင်မှဝဆင်းပေကြရတယ်ဆိုတော့ထင်ရှားတယ်။ဇနသေးတဲ့အခါကျဝိတ္တကုသိုလ်ကံတွေလဲတဏှာချင်းရင်မှကောင်းဆင်းပြီးတဏှာနဲ့ရောပြီးသိလိုက်ကြရတော့တယ်။သဘောကျ?ကျပါဘူး။ဒီလိုဆိုတော့အော်တို့မှာတန်ရဲ့ရှိဖို့မလိုပါလား။တဏှာတတ်တဲ့အလုတ်ကတို့အရေးကြီးလို့လိုပါကလားဆိုတဲ့ဥစ္စာတရားဓမ္မကိုဘာမှစိတ်ကူးမလွှဲနဲ့ဒီအရေးသာလုတ်ပြီတော့သဘောပါကြအင်းဓမ္မတော့ကံကုသိုလ်ကံကြောက်ပါဘာလားဝတ္တကုသိုလ်ကံတွေလည်းတို့ကမသိမနေမှလည်းလုတ်ထားတယ်ပဲမကြောက်ပါနဲ့သဘောကြကြောက်အကုသိုလ်ကံတွေဆိုတော့လူတိုင်းမှရှိပါတယ်ဓမ္မရှိရင်ရှင်ရတာလည်းခဏကကံကြီးတွေကလည်းမဟုတ်တော့ကြောက်เสียကမလိုဘူးကြောက်เสียယနေ့ပြောတော့ဘာအဓိကထားကြောက်ရမလဲအဲဒါလေးတလုံးကြောက်လိုက်လို့ရှင်ဓမ္မတို့ဒါလေးတရားမှုကိုပန်းတိုင်းချက်နေတဲ့ညာဆရာဘုန်းကြီးကပြောလို့ခမည်းတော်ကလည်းလုံးလာပြောကဗျာပါဒနဲ့တတ်ကြတော့မယ်လို့ဆိုလို့ရှိရင်ဘာမှမပူနဲ့အကုသိုလ်ကံတွေလေမှန်ပါဥက္ကံပြေနပ်ပလားဥပါလေးတွေပြေနပ်ပြေနပ်တတ်တယ်ညခမည်းတော်ဆရာသမားဆိုလို့ရှိရင်နင်တို့အကုသိုလ်ကံတွေလည်းမနေဘူးမပြီးလောက်ထားတဲ့ကုသိုလ်ကံတွေကလည်းဟိုတောင်းတာပြီးလောက်ထားတဲ့ဒီစိတ်နဲ့ဒီစိတ်လေဝချင်းတော့လှုပ်ထားတဲ့ကုသကံတွေမှလည်းဦးနေတော့ခက်ပါသေးရဲ့ရေမြရေနိုင်မင်းများမင်းနိုင်များဖြစ်သွားရင်ဖြင့်နင်တို့ခက်ပါသေးရဲ့လို့ဒီလိုပဲတမင်းညာခေါ်ကြမှန်ပါဘောကြပါဘောအခုဆရာဘုန်းကြီးကဒီလိုခေါ်တော့ဒီလိုမဟုတ်ဘူးဓမ္မတွေအဲ့ဒီကံတွေကတော့မကြောက်နဲ့ကုသကံတွေလည်းဝတ္တကုသကံတွေလည်းမကြောက်ပါနဲ့သဘောကျလားဝိဝတ္တဝတ္တကုသိုလ်ကံနဲ့မကြောက်ပါနဲ့ပြုပြီးသားအကုသိုလ်ကံနဲ့ကံကြီးတွေမပါတဲ့အတွက်မကြောက်ပါနဲ့ကြောက်ရှင်ကြောက်เสียကောင်းတာကတော့ဖြင့်ဘုန်းနဲ့မှခင်အောင်နေတဲ့အနုတ္တိယကိလေသာကာမရာဂအနုတ္တိယဆိုတဲ့လောဘကြောက်ပါမှန်ပါလားသဘောကျလားဘာကြောက်ရလဲလောဘကြောက်ကြီးလေခဏကပြောရတော့အတိတ်ရှိတည်နေပစ္စုပန်ပရိသေတွေနဲ့ဆက်တာလည်းဘာလို့လဲမှန်ပါလားအချုပ်သမားတို့ခရဟောထားတာကိုင်နေဘူးလားကိုင်ပါတကယ်ပြုစုပန်သုတိနဲ့နာဂပရိသေနဲ့ဆက်လိုက်ပြန်ပြီတကယ်ဓမ္မတော်ဘူးပါလိုက်သာသနာ့ဘုရားသနာလောဘအချုပ်သမားတတ်ပြီပဲကံကဆက်ပေတာကသူရှိလို့ကံတွေကဆက်ရတာသူရှိလို့ကံတွေကဆက်ရတာဒါပြန်သူ့သက်တော့ကံကစေကံဖြစ်နေတော့ခေါင်းဆောင်တတ်လိုက်တော့စေကံကငါဆက်ပါဦးမယ်ဆိုလို့ဖြစ်နိုင်ရည်ရှိသေးရဲ့ရှိပါဘူးဒါကြောင့်တရားဓမ္မတို့ဘာမှမကြောက်နဲ့သမှုရိယသစ္စာသစ္စာ၄ပါးမှာအကုသိုလ်ကံတွေကုသိုလ်ကံတွေဒါတော့မဟောပါဘူးသမှုရိယသိရင်ပြီးကြပဲတလုံးနဲ့ဟောတာမှန်ပါဟုတ်လားဟုတ်ပါဘယ်နဲ့ဟောကြလဲသမှုရိယသိရင်ပြီးတော့သမှုရိယသိရင်ပြီးကြပဲလို့ဟောထားတော့တိပ္ပံကြောက်ပါလို့ဆိုသလားသမှုရိယဘာတတ်ပါနဲ့လားမင်းတို့မဲ့နေတာပယ်ဆိုင်ကြမှာသွားမှန်ပါမင်းတို့ဘာမှပူဇော်မရှိပါဘူးပြုတ်ထားတဲ့အကုသိုလ်တွေလည်းမကြောက်ပါနဲ့မှားထားတဲ့ကုသိုလ်တွေလည်းမကြောက်ပါနဲ့ဒါကဒီမှာသေးချပိုင်းမပိုင်ဘူးလားပိုင်ပါအဲဥက္ကံကြီးတို့ပိုင်မလားနောက်ကြရဓမ္မတွေရောကိုယ်ကံတွေကကုန်ဖြုတ်ဖြစ်ငါမိုက်ခဲ့တယ်မိုက်တာကိစ္စမရှိဘူးနောက်ကဓမ္မဘိကုသူတွေကမလုပ်ကောင်းတာတွေကြောက်လုပ်ခဲ့တယ်လာရင်ပါရင်ဝရင်တော့လုပ်ထားတယ်ကုသူကံတွေကမနဲ့လာဘူးဘုံဘဝတွေနောက်ဒုက္ခတွေတော့ရောက်အောင်ပါပဲဘုံဘုံရောက်ဒီဘုံရောက်နဲ့ဟိုဒါမကြောက်တဲ့သစ္စာလေးပါးနဲ့တော့ဝေဖန်ကြည့်ဘုံမြင့်တော့ကံပေါင်းနေလို့ကျင်းတော့ကျင်းတော့သစ္စာလိုပါကြတော့သမုဒိယကလုံးနဲ့ပါပါသူ့တန်ရင်ပြီးတာပဲမှန်ပါရှင်းလားရှင်းပါအဲ့တော့ကိုယ်တိုင်သိပြီကိုယ်တိုင်ချက်တဲ့ကိုတော်ကြီးကကိုယ်ကိုယ်တိုင်ဘုံဘဝမဆက်ကြောင်းကိုလေသမုဒိယသစ္စာကိုဘာတတ်ပါဆိုတဲ့တရားနဲ့ပယ်လိုက်ရှင်းလိုက်ပြီကျွန်မပြန်ဘာမှမင်းတို့ဘုံဘဝမဆက်တော့ပါဘူးကိုယ်နဲ့ဒီမဆက်တော့ပါဘူးဒီနဲ့ဟိုလည်းမဆက်တော့ပါဘူးဆိုတာကျင်းတော့လောက်သဘောကျဘူးကောင်းမှန်ပါသဘောကျကြမှန်ပါအမှန်အရေးကြီးတယ်ဆိုတော့ဆရာပေါ်လာပေါ်ပါဒါဖြင့်ကံကြောက်ရမှာလားတဏှာကြောက်ရမှာလားတဏှာကြောက်ပါဘုရားဓမ္မတွေကဘာကြောက်လဲကံကြောက်ကံကြောက်နေတယ်ကုသိုလ်ကံလည်းပြည့်ပြန်တယ်ခင်ဗျားတို့ကတာယာကြက်
ကုသိုလ်ကံလည်းအကျိုးပေးပြီးတခါလည်းပြုံးပြုံးနေပေါ့ဗျာနော်အကုသိုလ်ကံလည်းဝင်လာမယ်ဆိုမဲ့ကရွက်ကံနဲ့ဒီလိုမလားဘူးလားအဲတို့တွေကုသိုလ်ကံကိုတော့ပွေပိုက်ထားတယ်အကုသိုလ်ကံကိုတော့မဲ့ကရွက်ကံနဲ့တို့တို့ဒီကားလို့ရှင်ကျုံးဆုံးနေကြရတယ်ဆိုနိုင်မလားဆိုနိုင်ပါဘူးဟိုတရားရယ်ဓမ္မတို့ခင်ဗျားတို့ကြောက်နေတဲ့ကုသိုလ်ကံဝါမြောက်နေတာလေခင်ဗျားတို့ဝါမြောက်မှားတယ်တပည့်ကြအကုသိုလ်ကံလေးကြောက်နေတဲ့အကြောက်မှားတယ်ခင်ဗျားတို့သင်္ကေတရားလို့ဆိုလို့ရှိရင်ဖြင့်သမုဒိယသစ္စာတဏှလောဘအကြောင်းမှာအကြောင်းမှာမောင်းနိုင်ပါအကြောင်းမှာသမုဒိယသစ္စာမှန်ပါပါရှင်းကြရှင်းပါဒါအကြောင်းဟာဘာခုသေးချာရှင်းပြရတော့မောင်းနိုင်ပြိဿုပံဆုအနာကအတိတ်စုတည်နေပြိဿုပံဘဝဆက်လိုက်ပြိဿုပံပရိသေဆိုင်ကြတယ်တဏှာဘယ်ဟာအချုပ်သမားတယ်တပည့်ကြရှင်းပါပြုဘဘဝသတိနဲ့တခါနာဂပရိသေနဲ့ဆက်ပေးတယ်ဘယ်လိုပါလဲသာသာခင်ဗျဘုရောသာသာဒုက္ခကဒုက္ခဆက်ပေးတာမသိဘူးလားသုတိဒုက္ခဒေသပရိသေဒုက္ခဒေသသူဆက်ပေးတယ်သာသာပြုဘသုတိဒုက္ခဒေသနဲ့အနာဂပရိသေဒုက္ခဒေသဆက်ပေးလိုက်တာရောသာသာသူပဲဆက်ပေးတယ်သာသာဘာကြသာဂိုင်းဒါဖြင့်ဒဂါရမတို့ကံကြောက်ရမှာလားသမုဒိယသစ္စာတဏှာကြောက်ရမှာလားသူအချုပ်သမားလို့ကဟောတယ်ကံအချုပ်သမားလို့ပြောရတာမဟုတ်ဘူးကံအချုပ်သမားဆိုလို့ရှိရင်သူနဲ့သူဆက်မှာပေါ့ဒဂါရမတို့ရင်းမိလားဒါဖြင့်ကံကအချုပ်သမားလားသမုဒိယသစ္စာတဏှာလောဘကအချုပ်သမားလားသိကြပြီညရှင်းနေတော့ဒိုင်းဒီပြစ္ဆုတ်ဘဝမှာအသက်ရှည်ပြီးကြတာနေကြတယ်ဒကာဓမ္မတွေအသက်ရှည်ပြီးကြတာနေကြတယ်ဒကာဓမ္မတွေမှာပြစ္ဆုတ်ဘဝရင်ဆက်ပုံသေးတယ်ဘုရားနဲ့မောင်းနိုင်လို့နားထောင်ကြည့်ပါဦးပြစ္ဆုတ်ဘဝရင်ဆက်ပုံဆိုမျက်လုံးဆိုတော့မျက်လုံးရုပ်ရှိဘူးရှိပါမျက်လုံးနဲ့အစင်းနဲ့ကိုတခါလေမတွေ့တွေ့အောင်တခါလေဆက်ွယ်ပေးလိုက်တာနဲ့ဉာဏ်လုံးနဲ့ဆင်းတဲ့တခါရေပြိမက်ကလူနဲ့အဲမိမိနဲ့အကြောင်းဆက်ခြင်းတယ်သဘောကြလားအဲပြိမက်ကဥမာမဲ့ကိုခင်မမဖြင့်ခင်မမကိုကခင်မရောက်ကြဖြင့်လဲနှစ်ခုဆက်ခြင်းတယ်ပြိမက်ကအာယုံနဲ့ဒီအတွက်မှမိမိနဲ့ပေါင်းတဲ့ဆက်ဆံပြီးနေကြပါတယ်ဆိုတာလေဒီနှစ်ခုဆက်ပြလိုက်တာလေဘာလို့ပါလဲပြိစ္ဆဘဘဝဆက်ပြတာမဆက်ဘူးလားဆက်ပါအခုဆက်ပေးတာတော့အဲကျွန်မမနဲ့ကျွန်မယောက်ျားနဲ့ဟာလဲဘယ်နဲ့ဖြစ်နေတုံးဆိုတော့သူဒုက္ခကျွန်မယောက်ျားဤဒုက္ခကိုလဲကျွန်မမကအခုတောင်းနေဖြာကနာကံသေးကအခုပေါ့ဗျာကျွန်မမဤကိစ္စအလုံးစုံကုန်အစာဝပြည့်စုံပြည့်နာကံတာကံနဲ့ကကူကူကြီး၆ပါးဤပူရေးဆွေးရေးဒါကြီးကငကွက်ဆက်ပေးတာဘယ်လိုပါလဲနာပါဘူးယခုပြစ္ဆုတ်ပံခန္ဓာကိုယ်နဲ့ပြစ္ဆုတ်ပံခန္ဓာကိုယ်ချင်းဆက်ပေးပြန်တာလည်းဘုသူပါလိမ့်။အဲအခုတဏှာလောဘဆက်ပေးတော့ဒကာဓမ္မတွေအခုအဲခင်မမှုခင်မမဘုရားဒကာရင်းရှိနေကြတာမရှိဘူးလား။ရှိပါဘူး။အဲရှိတဲ့အခါကျတော့အင်းရှိဘူးအင်းတော်မချမ်းသာဆိုတာတွေကလားကုန်ပြီ။ငါကဘုသူကဆက်ပေးတယ်။တကယ်ဒီပြစ္ဆုတ်ပံခန္ဓာဒီကဒုက္ခနဲ့ဘုရားခင်မမဒုက္ခနဲ့ယောက်ျားကြီးဒုက္ခသစ္စာနဲ့ယောက်ျားယုံနာဒုက္ခသစ္စာနဲ့မိန်းမယုံနာဒုက္ခသစ္စာဆက်ပြလိုက်တယ်လေဘုရား။သာသာ။ကဲဒါကြောင့်ဒုက္ခရနေကြတယ်လေ။တကယ်ဓမ္မတော့ညင်းဖို့လိုသေးလား။မလိုပါဘူး။တကယ်မိမိကမွေးဘွားလာတဲ့သာသမီလေးနဲ့မိမိဒီဥသောအမေနဲ့လေ။အဲကိုသားမကိုမခင်ဘုရားခင်မလဲလို့ဆိုတာသမှုရာချက်ပဲ။မှန်ပါဘူး။အဲ့ဒါသာဒုက္ခသမီးဒုက္ခနဲ့ရှင်မိမိခန္ဓာနဲ့ကိုသားခန္ဓာသမီးခန္ဓာနဲ့ဆက်ပေးတာလေဘုရားပါလေ။မှန်ပါဘူး။ကဲပြစ္ဆုတ်ဘဘဝလည်းဒုက္ခမျိုးစုံကြုံနေသည်မြတဏှာလောဘကမှတ်လိုက်ပါမှန်ပါတပည့်ကြပြစ္ဆုတ်ဘဘဝမှာဒုက္ခမျိုးစုံကြုံနေသည်မြတဘာလို့ပါလိမ့်တဏှာလောဘတဏှာလောဘကဆိုတာကညံ့ဖို့လိုတယ်အဲကြောင့်တရားဓမ္မတွေအိမ်ရှိရနဲ့အိမ်မနေနိုင်ဘူးဘာဖြစ်လို့မနေနိုင်လို့ဆိုလို့ရှိရင်တိုင်းသမီးသားချစ်သမီးရှိကိုတွားကျင်တဲ့တွေ့ဒါအိမ်ရှိရနဲ့အိမ်မနေနိုင်ဘူးသမိုင်းကြီးရနဲ့သမမစားပြစ်ဘူး။ဘာလို့လဲဆိုတော့ဟိုကလေးတွေကဝါလည်းရှင်ပြတယ်ပဲလူကြီးကတော့ဘယ်လိုစားစားဆိုပြီးကသဏ္ဍာလောဘကဒီလိုအငတ်ထားပြီးချက်။မှန်ပါဘူး။ရင်းမိ့။ရင်းမိ့။အငတ်ထားချက်ပဲ။မှန်ပါဘူး။ချက်ပဲဘူးလား။ချက်ပဲဘူး။လူကြီးကဆုံးပြဝတ်ပြီးကြတာသူတို့ကောင်းတာတွေပေးပြီးကြလား။
ဒဂရမရေတဏှာလောကမင်းစုပ်ဖို့သူတို့အကောင်းပြလိုက်အမှန်တော်တော်ဩဇာရှိမရှိဘူးလားရှိတယ်ဒိဋ္ဌိစံသမဒိဋ္ဌိစံသမဒဂရမတို့တော်တော်ဩဇာရှိတယ်မရှိဘူးလားရှိပါဘူးဘောရလူကြီးပဲတဲ့ဆိုတာသူတော့ပါဘူးသူတို့လူငယ်တွေပဲလိုက်ဆိုတာဘယ်သူကပြောတဏှာလောကတဏှာလောကကဒါဖြင့်အစားလဲအယုဒ္ဓဆ ਾਇ အောင်လုပ်နေတာဘာလို့လဲ။မှန်ပါဘူး။အဘောကအစုတ်တာဘောအောင်လုပ်နေတာ။မှန်ပါဘူး။ရည်ပြီသလား။အမလေးတရားဓမ္မတွေကုသတိသက်သက်ကောင်းပြီလို့ပေါ်ပြောနေရတာ။မှန်ပါဘူး။ရှင်းမလား။ရှင်းပါဘူး။ဒါပေါ်ပြောပြီးတကယ်လားတရားတာပြစ္ဆုတ်ပါမှာအခုသာလင်ကမဒုက္ခဆိုတာခင်ဗျားတို့။အာသာလင်ကမဒုက္ခဆိုတာအခေါ်ခံရတယ်။သဘောကျ။သာလင်ကမကပေးတဲ့ဒုက္ခမဟုတ်ဘူး။ဘယ်သူကပေးတဲ့ဒုက္ခမဟုတ်ဘူး။မှန်ပါဘူး။ခင်မှုတဏှာလောဘကပေးတဲ့ဒုက္ခ။မှန်ပါ။သိပြီမလား။အဲ့ဒီကဲတော့ဩခုတော့ဘယ်နဲ့လုံမလဲဖေ။ကိုကမုတ်ဖတ်ရတာလည်းမနေဘူး။အဲ့ဒီဒုက္ခအဲ့ဒါတွေကလည်းအခုတရားဓမ္မကောင်းကောင်းကြိုးစားတော့မယ်။ကိုထွက်ရလားကိုရှားတော့မယ်ဆိုတော့မင်းဒီလိုဖြစ်တယ်လို့ကောင်းပါမလားဆိုတာလေ။သူကပဲဆက်ပေးတယ်။မှန်ပါ။သူကဆက်ပေးတယ်။တပည့်ကြ။ဟုတ်။မင်းဒီလိုဖြစ်တယ်လို့ကောင်းပါမလားဆိုတာခင်ဗျားတို့ဘယ်လိုပြောရတယ်ရှင်။နာပါပါအဲမကောင်းဘူးဆိုပြီးခင်ဗျားတို့ထားလိုက်သွားတာပဲမှန်ပါမလိုက်ခင်ဘူးလားမလိုက်တဲ့ခါကျတော့ခင်ဗျားတို့မာကြာရပွေရတဲ့ဒုက္ခတွေမလားဘူးနာပါပါအင်းဒါတော့ဘယ်လိုပါလဲနာပါပါအင်းဒါရင်ပြစ္ဆုတ်ဘဝဘဝမှာလဲဟိုတယောက်နဲ့ဒီတယောက်ဆက်ပေးနေတာလဲဘယ်သူတို့နာပါပါဟိုတယောက်ကဒီတယောက်ကလည်းဒုက္ခသစ္စာမှန်ပါတပည့်ကြနာပါသူဆက်ပေးတဲ့တယောက်ကဒုက္ခတွေ။မပြစ္ဆုတ်ပံဒုက္ခတွေဆွဲပေးနေတာလေအချုပ်တမတနာလောဘပဲ။ရင်းမကြ။ဒါချင်းအိမ်တိုင်းအိမ်တိုင်းမှာဘယ်သူအုပ်ချုပ်နေတယ်ဆိုတာပေါ်ပြီ။ဟုတ်ပါဘူး။အိမ်တိုင်းအိမ်တိုင်းမှာဘယ်သူအုပ်ချုပ်ပါ့။တနာလောဘ။ဘိန်းမှသူဒီကားလို့ဆိုလို့ရှိရင်အားကွက်လက်ခွင့်မပေးဘူး။ဟုတ်ပါဘူး။သူကွန်ဆွေးကွန်နဲ့ဟုတ်လား။အမောချွတ်ကြအောင်လား။นี่ชอบน่ะเอาไปนี่ล่ะบดูบาเลยนะยิ้มนี่ล่ะอมเลเตยธรรมะเนี่ยมันแน่พอบาล่ะอะกูบาเลยเล็ดแต่ก้าวหมอมิเบิดเด้อกูเนี่ยไม่ล่ะไม่ครับอ่าดิเล่นๆเนี่ยพวกกูอะกูคลายนี่ล่ะแล้วบดูบาเลยนะครับตะคายก็เปียอีกแล้วเธอแล้วไม่อยากครับนี่ไรงัวนี่ไรงจังฮะဘုရားလုံးနာပါဘုရားရှိပြီလားအမလေးရောက်ရကောင်းလိုက်ပြတရားဓမ္မတို့ရှင်းမလားရှင်းပါခိုင်းတာဖြင့်တွင်းနေအိမ်နဲ့ခောက်တယ်ဘုရားခောက်တယ်လို့နေရတယ်လည်းဘုသူလူနာပါတွင်းတွင်းတော်ပြီးဒုက္ခခံလိုက်ပြီးတော့မှအိမ်ပြန်ဒုက္ခယူသဘောကျတွင်းတော်ပြီးဒုက္ခယူလိုက်ဆိုတယ်လေနာပါပါဒီကတဏှုခပြီးလို့ချင်းအိမ်ဒုက္ခပြန်စဉ်းစားအောင်ဆိုတော့နာပါပါဒီနည်းကလားအမလေးတွေဓမ္မတွေမင်းဘဝရဲ့ခင်ဗျားတို့ပြန်သွားပြန်ပြီးကအလို့ရှိလို့သာပြောနေတာပဲသွားပြန်ပါဗျာအလို့ကအများဆုံးလို့အင်းဘယ်လိုပြေးတယ်လို့ပါလိမ့်နာပါပါဒါဖြင့်သူမသေးသေးခင်ဗျားတို့ချီတိုတော်မပြီးသေးဘူးပါပါပြီးပါမလားပြီးပါဘူးချီတိုတော်မပြီးပါဘူးစိတ်ကကျသူတည်းအကုန်ပြီးပါပါတဲ့နဲ့အိမ်နဲ့ကုစရာကိုရှိသေးရဲ့လားရှိပါဘူး။ဗာနဲ့ရှိသေးတယ်။ရှိပါဘူး။အကလည်းဆိုသိသွားပဲဆိုတော့ဘောကြ။ရှိပါဘူး။ gain ဒါဖြင့်ဓမ္မတို့ဒီနဲ့အိမ်နဲ့ကုတဲ့အခါကျလို့ရှင်ပဲခြေချင်းကုရတာနဲ့ဟိုကားလေးပါလေးနဲ့ကုရတာနဲ့ဘေဟာသာပိဋကလာကုစိတ်တဲ့ခြေနဲ့တရုံလို့မေးလို့ရှင်ဖြင့်ကိုငွေနိုင်သေးလို့ရှင်ဖြင့်ခြေချင်းကုရတာမတတ်ပါဘူး။မှန်ပါ။ကားနဲ့ကြပြကြကကုရလို့ရှင်ပုံမခြေနဲ့မှာမမဒါဖြင့်ဒုက္ခကိုခြေရင်သွားတဲ့ဒုက္ခနဲ့ကားနဲ့သွားတဲ့ဒုက္ခနဲ့ဘယ်သူကယင်တွေ့ရလဲကားနဲ့သွားတဲ့ဒုက္ခနဲ့အဲ့ဒီဒုက္ခသိကြတယ်ရင်းပြီလားဒုက္ခသိကြတယ်ဒုက္ခနဲ့ဝေးမှသိဆုံးအမြန်ဆုံးတွေ့ရလို့ရှင်ဒါခြေနဲ့မမဘယ်လောက်ကြည့်အောင်ခင်ဗျားတို့လည်းမသိတော့ထဲ့နေတာပေါ်ဘူးလားခြေရင်သွားလို့ရှင်ရောက်ခဲလိုက်တာဘာကြောင့်ရောက်ခဲနေပါလဲလို့ဟူကြရဲ့ရှင်အလုတ်ဖန့်သွားမှဆိုတော့မျက်မှန်လုတ်ခြင်းလေဟိုဒုက္ခမျက်မှန်ခံခြင်းလေမမသဘောကြလားဒါဖြင့်နေရာဓမ္မတို့ဒုက္ခကိုခင်ဗျားတွေသိကြတယ်ဆိုလို့ရှင်လက်တွေကိုမဖမ်းတတ်လို့မျက်မှန်မှတွေ့ရင်လေမမလက်တွေမဖမ်းတတ်လို့ပေါ်ကြပေါ်ပါအခုတော့လက်တွေဖမ်းတာဒုက္ခနှင်းနေတွေ့ရတာကောင်းတယ်ဗျာဓမ္မတို့မတတ်ပါလေရှင်မျက်မှန်တွေ့ရတာကောင်းတယ်ပေါ်ကြစမောင်းနှင်းနေတယ်ဟဲ့ခင်ဗျားတို့ကြောင်းပြောတဲ့စကားဟုတ်လားရင်းနေပါလားဘယ်ပြောတဲ့စကားပါလဲအဲအိမ်ကြတာငါငါရင်သွားလိုက်မယ်ငါရှည်သွားလိုက်မယ်လို့
ကုသဘောဘောကလူကြီးကောင်းဆောင်ကအရင်တွေ့ကျင်တဲ့အိဗေပါတယ်။မပါဘူးလား။ဒါဘုရုတ္တတိရှင်။မှန်ပါပါဘူး။တကယ်တဲ့အိမ်ဒုက္ခနဲ့ကင်းဒုက္ခဆက်ပေးလိုက်တယ်လေဘုရုတို့။မှန်ပါပါဘူး။ကင်းဒုက္ခနဲ့အိမ်ဒုက္ခအမြန်ဆုံးဆက်ပေးတာရော။မှန်ပါပါဘူး။ဒါလောဘပဲ။ဟောကတန်းနေမကောင်းတော့သမီးနေမကောင်းတော့ဆက်လို့ရှိရင်ဖြင်းတဲ့ရှင်ကျင်သွားပြီးတွေ့ကျင်သလား။အမြန်မဲတွေ့ကျင်။မှန်ပါပါဘူး။ဒီဘလောက်ပြေးရပြေးရဆိုပြီးကရံမျိုးတွေပဲထုတ်ပြီးတွေ့ရရင်ရှင်တတ်တာပါပဲဆိုတော့ဒုက္ခကိုခင်ဗျားတို့ကနင်းနေမှတွေ့ရမှာသိဆိုရင်မှန်ပါဘူး။ဒါနဲ့ဖြင့်ဉာဏ်တန်တွေ့ရမှာရှင်းတတ်တယ်ဆိုတော့တယ်လေအုတ်ချွေကြီးကောင်းပါလား။ဘုရားလိုက်နေလား။မှန်ပါဘူး။တဏှာတော့ပါ။ဒါခင်ဗျားတို့ကြည့်ကြည့်ရင်ဘုမပေါ်ပြီတော့မှန်ပါဘူး။တပည့်ကြခင်ဗျားတို့ကြည့်ကြည့်ရင်ပေါ်ရင်မဟုတ်လား။ဒုက္ခနင်းနေတာတွေ့ရမှာသူကမပေးဘူးဉာဏ်တန်တွေ့ရင်ကောင်းတယ်တဲ့။မှန်ပါဘူး။ဘယ်နဲ့ပြောလဲ။ဉာဏ်ဉာဏ်တွေ့ကောင်းတယ်တဲ့ဒကာရမတွေခင်ဗျားတွေကဟုတ်ပါဘာမှပဲလိုက်ပြီးပြေးတာပဲ။မင်းခိုင်းတာပြမလို့ပါဘူးကောဉာဏ်ဉာဏ်တွေ့တယ်နင်တို့မကြိုက်ပါဘူးလို့ငါနောက်ဆုံးသေးလား။ဟုတ်ဘူးပေးစံတော့ပေးရပြီဟိုဉာဏ်ဉာဏ်တွေ့ဖို့အရေးကြီးနေတယ်။ဘယ်လိုမှန်းနဲ့ဖြစ်စေဟုတ်လား။ကိုတွင်ကျင်းနဲ့ဖြစ်စေကိုပစ္စည်းနဲ့ဖြစ်စေဉာဏ်ဉာဏ်တွေ့ခင်ကြလားနင်းနေပဲတွေ့ခင်ကြလား။ဟိုတွေ့ခံရတယ်ဘာဖြစ်တာလဲ။ဒုက္ခဒုက္ခ။အင်းတွေ့ရတယ်တွေ့ကျင်တဲ့ခန္ဓာကြီးရော။ဒီကျမ်းဘုရားနေပြီးဆုံးဆော်ပေးနေပါလေ။မှန်ပါပါ။ခင်ဗျားတို့ဘုံတော့မောက်ကုန်လဲသေးတာကြီးဒါဒီတက်တယ်။လာမြခလုတ်တယ်ပါပါလေ။မှန်ပါပါ။ဒါနဲ့ဟောရတဲ့ခင်ဗျညံ့ညံ့သွား။ဟုတ်လား။ဒါမှဒုက္ခဆော်ဆော်တွေ့ရတော့မော့။ရှင်ကြီးကတော့ဘုန်းကြီးရဟောင်းနေတာခင်ဗျားတို့ဖြစ်ရှင်ကြိုက်ပါစဉ်းစားပါဦးဖြစ်ရှင်ကြိုက်ပါဆိုတာသိချပေါ်ပါပြီဒကာဓမ္မတို့ပေါ်သေးဘူးလားတချို့များကြားလိုက်တဲ့ဖြစ်ရှင်ဘာမေ့ဖြစ်ခဲ့ရလဲညာမေ့ဖြစ်ခဲ့မှာဘာဖြစ်လို့ဘုဒုက္ခနဲ့ဆော်ဆော်တွေ့ကျင်နေဒီကူဉာဏ်မေ့ဖြစ်ခဲ့တယ်ရှင်ကြီးဗလားမေ့မေ့ဖြစ်ခဲ့တာခင်ဗျားတို့ရှင်ကြီးဗလားအင်းတရားသမီးဒီငန်းတပည့်မေ့နေရင်ဘဝမေ့နေရင်ဟုတ်လားအင်းကြောက်ဆုံးမေ့နေရင်ဟာဘာဖြစ်လို့မေ့ထားခဲ့တာတော့မေ့လို့ချင်းချင်းမေ့ခြင်းမေ့ဟိုဒုက္ခနဲ့ရင်တွေ့ဘူးမှန်ပါရင်းနေကြပါလားဒုက္ခနဲ့ခင်ဗျားတို့သောသောတွေ့ခြင်းသလားနှင်းနေမှတွေ့ရတာကောင်းကြလို့ကျောင်းကနေချိန်ရင်တော့နှင်းနေတွေ့ရတာကောင်းပါ့မယ်မှန်ပါအိမ်ရောက်သွားရင်တော့မရဘူးညံညံတွေ့ရတာကောင်းပါညံညံတွေ့ရတာကောင်းတယ်ဆိုတဲ့အိဗေကတော်သေးတယ်ကြပြားကတွေ့လိုက်ပြီလို့ကြပြားကတော့ဆိုတဲ့သူဟိုက်နေပြီဘာကြ။ညပါ။ဖုံညာဟုတ်ကြရဲ့လားဒကာရမပြန်တော့ပါ။ရှင်းမလား။ဒါနဲ့သူအချုပ်ကမဟုတ်ပါရဲ့လား။ဒီလောကနဲ့ဟောလောကဆက်ဆက်ပြီးအများဆုံးဆက်ပေးနေတာဘယ်လိုပါလဲ။ညပါ။တဏှာလောပါ။ဘလောက်ကြောက်ကြဲကောင်းတဲ့တရားလဲ။ကောင်းပါဘူး။ခင်ဗျားတို့ကပြောနေမသိတော့။လူပြေကပြိဿရီနဲ့လူပြေကသုတိစိတ်နဲ့အပေပြိဿရီနဲ့များဆက်ပေးလိုက်တာများမြိုင်းကြ။ညပါ။ဘယ်လိုပါလဲ။ညပါ။ကျဲရအမြန်ကြိုက်ကြလားနေကြိုက်ကြလားနေကြိုက်ပါခွာကြတယ်မနုဆန်းရေးကြည့်ကြပါလားမနုအနေလာကြိုက်နေတာကွာတဏှာလောဘကအင်းသာကြည့်ကြံမရှိရှာကွာသမီးကြည့်ကြံမရှိရှာကွာလင်းလင်းကွာတောက်ချင်ကောက်ကွာဒါမှမြန်မြန်ရောက်မှာဘူးမှန်ပါရေးနေပါလားအဲ့ဒါတဏှာလောဘခိုင်းနှုန်းကသူမြန်မြန်ရောက်ဖို့ခိုင်းတာပါလားလို့မောင်နေတို့ကမေးပြီမြင်ပြီဘယ်မြင်ရောမြင်ပြီပါအဲမင်းမိမဲ့သူရတော့ဖြင့်ကဲမင်းသေးတာသေးကိုနိုင်ချက်ပေးမယ်ဆိုပြီးတောင်းယူတာပဲမှန်ပါမယူဘူးလားအဲ့ဒါခင်ဗျားတို့ကြားလေပြီးပါတာမှန်ပါရှင်းကြပါလားဘာမှမှားတော့ကြားယူပါပါခင်ဗျားတို့မပြားရလို့ရှိရင်ကိုမရှင်းတတ်ဘူးမှန်ပါနောက်ကဓရမတွေဘယ်မှာစိတ်ထားရှိကြမပြားရရင်မရှင်းတတ်ဘူးဒါနဲ့ဒေဦးမြန်မြန်ရောက်ရင်ကြိုက်တယ်ဒိဗေရောက်မကြိုက်ဘူးဒီလိုရမရဘူးလားကျပါအဲဒါဖြင့်ဒုက္ခများများတွေ့တော့သောကပရိဒုက္ခများများလိုက်မှာပေါ့မလိုက်ပြန်ဘူးလားကျပါအဲပိဿုပ္ပါမှာနေမညမှာဒကာဓမ္မကြီးလုံနိုင်ကြိုင်နိုင်ကြတယ်အလုံးနဲ့ခန္ဓာနဲ့ဆက်ဆက်ပြီးလားဟောဒီကဥမာကြောက်သွင်းလို့ကြောက်ရွေးတဲ့အလုံးဟုတ်လားလည်းချင်းချာရတဲ့အလုံးဒီခန္ဓာနဲ့ချင်းနဲ့ဆက်ပြီးတာလည်းဘာလို့ဆုံးသူဆောင်းပေါက်လာတော့ရောချင်းတဲ့နေရာချုပ်နေပြီဗျာခြင်းနဲ့ခန္ဓာနဲ့ဆက်ပေးလိုက်တာပခုံးနဲ့ခြင်းချောင်းနဲ့ဆက်ပေးလိုက်တာဘယ်လိုလုပ်လဲမှန်ပါဘူးဒါမင်းလူချင်းတဲ့လူကတော့ငါ့ဘုရားအောင်းနေတယ်လေဘယ်သူကတင်ပေးလိုက်တယ်လို့သိရလားမသိဘူးသူဆက်ပေးလိုက်တာအဲ့ဒါဘယ်လိုလုပ်မှန်ပါဘူးအင်းခန္ဓာကိုယ်နဲ့ခြင်းနဲ့ကိုယ်တရားဓမ္မတို့တရားနဲ့နင်းနေဆန်းကျင်လားမြားမြားဆန်းကျင်လားမေးပြန်တော့အချက်ကောင်းပါလားတရားဓမ္မကသူကတော့သနာတဲ့စိတ်မရှိဘူးနော်ခင်ဗျားတို့ဝတ်တယ်ဒီကရလာမှာတောင်းပေါ်ကထိုးကြကြ
ူကများများသာခံနိုင်တာပဲ။ဘယ်လိုလဲဆက်သေးလဲ။အဲ့ခန္ဓာနဲ့ခန္ဓာနဲ့ခြင်းနဲ့ပကုံးပေါ်ဆက်သေးတာဘယ်လိုလို့။သနာတော်။ကောင်းပေါ်ဆက်သေးတာ။သနာတော်။ဒါခင်ဗျားတို့လက်တွေကဖမ်းမပြီးသေးတော့ဩသူရှိပြီလို့ကိုလိုချင်တာလေးလိုချင်တဲ့စိတ်ကလေးဆက်ကနေတရိယာပြီးပေါ်လာလို့ခြင်းနေပြည့်စုံလာသေးတယ်လို့ခင်ဗျားတို့ကတော့အောင့်မိ။သမ္မာသမ္ဗုဒ္ဓေပြည့်စုံလာသေးတယ်လို့အောင့်မိ။ဒုက္ခရေနာလာရောက်နေတာလည်းနင်းနေမှမတွေ့ဘူး။မှန်ပါဘူး။တွေ့ကြသေးရဲ့လား။အမလေးတရားဓမ္မတွေထူရရတယ်ဆိုတော့ဘုန်းကြီးကခင်ဗျားတို့ကနှိမ့်ချပြောတဲ့စကားမဟုတ်ပါဘူး။ထူရအရမှာလွန်နေ။များများဆိုင်ရင်အထံဆိုင်ရင်ခင်ဗျားတို့ကကြည့်တော့ကြည့်နေတယ်ပြုံးတယ်။မှန်ပါဘူး။အဲသာသမိဗေနယောက်ရှိတယ်၊ကိုယ်ယောက်ဆယ်ယောက်ရှိတယ်။နာခင်ဗျားမင်းကကျွေးနိုင်မွင်းနိုင်လားအော်သူတို့ကံကလည်းပါတော့ကျွေးနိုင်သေးတယ်ဗျာပြောတယ်ထားနိုင်သေးတယ်ပြောတာပါပဲမှန်ပါရင်းမိဗလားသူတို့ကံလေးဆိုတာကအပုတ်ထက်အပိဓာရကိုထားနိုင်ပါလေပြောတာမှန်ပါရင်းမိဗလားဒီမထားရမှာတော့ဆွေးရင်ပါတယ်တောင်ပါသေးတယ်မှန်ပါသူတို့လည်းတော့ခံမစားချင်ဘူးကိုကတော့ပေးရင်ဆွေးချင်တာပါထားတာလေကျေနိုင်တယ်ရေးနေရလားဘုရားဓမ္မတွေကလုံးမလဲဘူးနော်အဲ့ဒီသာသနိခန္ဓာတွေနဲ့အမေဖေးခန္ဓာနဲ့ဆန်းပြောင်းဝင်နေဆန်းပြောင်းဆက်ပေးတယ်လည်းဘယ်သူလို့သနာပါဘူးသွေမျိုးတွေနဲ့လည်းမကင်းတရားဆက်နေတာရောသနာပါဘူးဒါကြောင့်ခင်ဗျားတို့သိစိတ်ရှိမအားဘူးမအားဘူးဟိုကတည်းကလူမှန်းနဲ့ဟိုကတော့သွားပြီးမင်းလည်းခန္ဓာနဲ့ဟိုကတော့လူပေးမလို့တဲ့ဘယ်မှမသွားရင်မဖြစ်ဘူးဗျသနာတော်ကဆက်ပေးတယ်တခါလေမျိုးတန်းကိုတောင်မြတ်ဆိုင်မဆိုင်မဆိုင်ကရေးနေကြလားအမလေးတရားဓမ္မတွေခင်ဗျားတို့ကတော့ဘုတ်တရားပြောလိုက်လက်တယ်မပါဘုတ်တရားဗျာအခုခွန်ကြီးကပေါ်ပေးလိုက်ပါကိလေသာဝတ်လို့မှတ်လိုက်ပါမှန်ပါဘာဝတ်လို့ကိလေသာခုမှလက်တယ်မပါလားရှင်းမလားရှင်းပါဘောအယူသားဆိုတော့ဘယ်ကောင်းမလို့ဘုမေနာခန္ဓာဆိုတော့ဘယ်ကောင်းမလို့ဘာဘာမကောင်းတာဘယ်လိုလုပ်ဝုတ်ပြက်သွားမှာပေါ့ဘုရုဝတ်တုံးလို့မေးတာသိမလားသိမလို့ကျင်လာလို့ရှိတယ်လောက်ကြရတာမဟုတ်လားမကောင်းတော့လောက်ကြရတာမဟုတ်လားဘာဝုတ်ပါလိမ့်သိမလားဓမ္မကိလေသာဝုတ်ဆိုရယ်သမှုရတရားပြန်မရောက်သေးဘူးလားသိမလားဒါသူဆက်ပေးတာပေါ့ဟုတ်လူရင်းနဲ့သွားဆက်တာလေကိလေသာအဲဟိုမင်္ဂလာခန်းနဲ့သွားဆက်လိုက်တာကိလေသာကိလေသာဟိုမသားနဲ့သွားဆက်လိုက်တာကိလေသာမသေးတာကြံကောင်းခင်ဗျားတို့အမောဆိုင်ပြီလားမှန်ပါသူကချောင်းချောက်ဆက်ပေးတာဘယ်နေလုံးအားမအားကြသေးရဲ့လားအကုပါဦးဒီကဓမ္မတွေရိမ့်ပြီခလားအမလေးချူရုံးလို့ပြောနေတာနော်ဘောင်းနိုင်မရကြံတော့ပြောချူရုံးလို့ပြောမင်းတို့ကချူတယ်ကတော့မပြောနဲ့တော့လမ်းကောင်းမယ်ဆိုလို့ရှိရင်ရှင်းမမစင်းစားတော့ဗဒဂရုခိုင်းတာလေတဏှာခိုင်းတာမသွားဘူးกว่าလေအိမ်မပြန်တက်သေးလားသိပါဘူးအရောက်နှင်းမှတော့မစိုးနေသေးဘူးမှန်ပါဒါတော့သိုးရနေတဲ့ကိုမြင့်ပေါ်လားပေါ်ပါဘူးကဲအဲ့လိုနေရာဓမ္မတွေဒါတော့သိုးရတဲ့တရားကိုခင်ဗျားတို့အမေဖေမပေးတဲ့ကာလကျေးဇူးရများခြင်ပြီးကိုယ်ပွင့်နေကြအောင်မယ်ဆိုရင်တော့ဖြင့်ဟောဒီသူတိဟောဒီပရိသေဟောဒီသူတိဟောဒီပရိသေသုတ္တတိရင်းမိဗလားဘယ်တော့ခင်ဗျားတို့ဒုက္ခဆက်ပြက်ကြရရှိသေးရလားရှိပါဘူးဒါဖြင့်သူကဖြတ်မှရမှန်ပါမဆက်ခင်ဗျားတို့ကိုယ်ရွံ့နေပြီမှန်ပါတပည့်ကြရှိတာဝေးလိုက်တယ်ဒီယူနာဘောင်းပိန့်ကိုတော့မတားဘူးလူပြင်းနေငရဲပြင်းနေဆက်ပေးဆိုင်တယ်ခဏလေးတည်းကသုတိဆိုရောက်သွားတယ်ဘုဒ္ဓတတိပါမှန်ပါပါယမပြေဆိုတာတရားဓမ္မတို့နတ်ပြေတို့ဗိမာပြေတဲ့ဆိုတာကြောက်ဖြာကြီးဒီကနာပတ်လိုက်တာရှိတယ်ကြောက်ဖြာကြီးကြာတာကတလားတော့ကြာတယ်။ဘာလို့ဝေးတယ်ဆိုရင်အဲ့ဒါနေရကတိအောက်ကြာတယ်။အဲ့ဒါသူကနေပြီးဒီသူတည်နဲ့နဗ္ဗရိကရိနဲ့များဒုက္ခနဲ့ဝေးမှဆိုလို့ကြောက်ဖြာကြီးတာကြာတာငါမကြအောင်ဆက်ပေးမယ်ဆိုရင်သူတည်ပြီးရောက်သွား။မှန်ပါပါ။သူတည်ဒုက္ခပြီးတော့ပရိသေတွေဒုက္ခချက်ချင်းပေးချက်။မှန်ပါပါ။ကြောက်ဖြာကြီးကြာနေတယ်။တဏှာကအဆက်မမြန်ဘူးလား။မှန်ပါပါ။ဒါဖြင့်တရားဓမ္မတို့အမှန်ကန်ဆိုးရတဲ့နေရာကပေါ်လာ။ပေါ်ပါပါ။ဒုက္ခလေဒီဒုက္ခလေးပြီးလို့ရှိရင်ဒီသုတိဒုက္ခလေးပြီးလို့ချင်းဒီပြိတ္တိဒုက္ခလေးနဲ့ခဏလေးနဲ့အားရခွန်ပေးရတယ်။မင်းပါဘာ။ချက်ချင်းတွေ့အောင်ဆက်ပေးတာဘယ်လိုလုပ်။မင်းပါဘာ။ရေးမိဗလား။အော်ဒီနဲ့ဒီကနေ့မှလည်းပုဂ္ဂိုလ်တ attva တွေကဒီသာသမီတွေကိုမစွန့်ရံတိုင်လို့ဒီမှာဒုက္ခဒီကနေ့တောင်မှမျက်ရည်ဆက်လက်နဲ့ဖြစ်နေတဲ့ဒုက္ခနဲ့ဟုတ်လား။ဒီကနေ့မှမျက်ရည်ဆက်လက်ဒုက္ခလာသေးတာပေါ့။ဒီသာသမီတွေနဲ့ခွဲရတော့မဒီရှင်မျိုးတွေနဲ့ခွဲရတော့မှဆိုတဲ့တဏှာလောဘကဒီဒုက္ခနဲ့လည်းပေးထားတယ်ပေးဘူးလားပေးပါအဲ့ဒီပေးလဲပေးပြီးရောဒီဒုက္ခနဲ့တဲ့ရဲ့ဆက်နဲ့ဖြတ်ဆိုဝိညာဉ်လိုက်ထုတ်ပါရဲ့ဟိုဒေဝဒုက္ခတခါတည်းပေးတာ
ဒီဒုက္ခပြီးဟောဒုက္ခပဲနဲ့နေတယ်ဘာလို့ကြောက်ကြရကောင်းလို့ခဏဟုတ်ပါဘောရတဲ့ကောင်ကအဲ့ဒါကလည်းကသူ့လောကမှာလည်းရှိမကူပို့လို့ရှိရင်ဖြင့်အဲသူတံပေကန္တာရိအကုဝမှာပဲဒါရီအကုလို့မရသေးဘူးဒီချက်တတ်တဲ့လူတွေမှဆိတ်ချရမယ်ရှင်းမလားဒါလေးလည်းအကုလို့တော့ဒါလည်းဆက်တတ်တယ်လို့မသိဘူးဒုက္ခဆက်ပြတ်ပါမလားဟုတ်ပါဘူး gain တရားဓမ္မတို့ခင်ဗျားတို့ကိုကြီးကမှလည်းတောင်ဝဲထောက်ပြီးမြည်ရင်လည်းဒါကသူသီတတ်သိတယ်ပဲမှန်ပါဘူးကိုကြီးကမှလည်းတောင်ဝဲထောက်ပြီးမြည်ရင်လည်းရှိသေးတယ်မှန်ပါဘူးမရှိဘူးလားရှိသေးတယ်အဲဘယ်လိုဆက်ပြလားမှန်ပါဘူးအရှင်းမရှိတော့သွားနေမှန်ပါဘူးတဏှာခိုင်းတယ်လို့တော့ရိပ်မိကလားအေးဒါဆိုဘုန်းကြီးတို့တရားဓမ္မတွေကတဏှာလောကအယူလို့အချက်ကွဲခိုင်းသဘောကြအယူလုပ်ကြတယ်ဘုရားလုံးမှန်ပါပါငါတော့ကမ္မန္တလုံးငိုလိုက်ဆိုတယ်ခင်လုံးငိုတာမှန်ပါပါအဲ့ဒီကြတယ်သူအယူလုပ်မှန်ပါပါအယူရောမလုပ်ဘူးလားမှန်ပါပါအဲအချိန်မတော်ဘူးမတော်နဲ့ကိုယ်ကရောက်လာဝင်နေချောင်းတော်ဟောနဲ့ခါရတဲ့ကိန်းသားရတဲ့တိုင်းနဲ့တောင်းမွေးတော့ပြေကြရချက်ချက်ကြီးရောက်နေတာရောမှန်ပါပါတိုင်းချက်ကဲဆွေဝဲကျူနဲ့လောက်တယ်လည်းဘုရားလုံးသိပြီလားအဲ့ဒါကလည်းဘယ်တော့ပြတ်တာဒီကနေ့ကြတော့ဟောတဲ့ဒါလေးတွေနဲ့သွားရမယ်ဆိုတော့မစွန့်မြင်တဲ့ဒုက္ခကောအဲမစွန့်မြင်တဲ့ဒုက္ခနဲ့မစွန့်မြင်တဲ့ဒုက္ခနဲ့ဝိနည်းပက်လည်းနဲ့သုတေသိကြသွားပြီးဒီကလာမကောင်းတဲ့ဇောကဇောနေတော့အပေဒုက္ခနဲ့ပြန်ရတယ်ဒါဖြင့်ဒီဒုက္ခကလည်းမကောင်းရမယ်ဒုက္ခကလည်းဘုရားဆက်ပြီးဟုတ်ပါဘူးဒါဓမ္မတွေသနာကြောင့်ကောင်းကောင်းသိပြီလားသိပါဘူးခဏတည်းကနာကြောင်ကောင်းပါလေဖိဖဲဖြစ်ပြီးပြေဖို့ကောင်းတယ်မင်းနဲ့တော့မနေဘူးပါလို့ပြေဖို့ကောင်းပါမှန်ပါဒီလိုများလာရလားမှန်ပါခဏကြောင်မလားဇက်တဲ့ကိုခမ်းမမိမှန်ပါရိပ်ပြုကလားခဏကြောင်မလဲဇက်တဲ့ကိုခမ်းပါဒါကသူကခိုင်းလိုက်ခိုင်းနေတယ်ဟမ်ဘယ်သူမှလည်းမသိရဘူးမှန်ပါဘယ်သူမှသိရမလဲဟောကံကောင်းလို့ဖြစ်ရတယ်ကံတော်ထူးခြားတယ်ပြေပုံးနေတယ်တဏှာပုံးနေတယ်အမှားလေဆွေးရတဲ့ကတဏှာမိရလားကံမိရလားလောကီဝါကတ္တာအဖန်ခံရတာကတဏှာဘုရားကြားကြားကြားပေါ့မှန်ပါဒီတဲ့သူတတ်ဖြစ်ပါဦးမလားသဘောပါလားလောကီဒုက္ခပြီးလို့များတယ်ဘုရားတို့အဲဒုက္ခရောက်လာတဲ့ခါဓမ္မတွေကဘုရားလက်တော့ဖမ်းလိုက်ဘွားဆွေးရကြားကြားကြားနေနေဗလားဒါတော်ရညာနာနဲ့ဆိုမှတဲ့မနော်ညာနာနဲ့မဟုတ်သေးလို့ရှင်တဲ့ပါမလားဘာင်္ဂါတဲ့ဓမ္မတို့တော်တော်လေးအရှောင်ကောင်းနေသဘောကြားအခိုင်းနဲ့စီသူမလားမသိရအဲ့ဒါကြောင့်ခင်ဗျားတို့ထူအပ်ပြီးမပါဝဲနေတာနေနေဗလားထူလိုက်အလိုက်ကြရလေဘုရားသခင်ကိုရမေကြီးတောင်မှဗောဓိလည်းနဲ့ရှင်ဝိရဉ္ဇမှာဟေးတဏှာပြဲလို့ကမှမင်းကြောင့်ကောင်းကောင်းသိပြီအဲ့ဒီကျမှအော်ရဲတယ်ရှင်းပြီလားတဏှာပြဲလို့ကမှမင်းကြောင့်ကောင်းကောင်းသိပြီလေနောက်ဒုက္ခပေးရလိမ့်မယ်မင်းမောင်းမိတယ်နဲ့ဗောဓိလည်းနဲ့ရှင်ဝိရဉ္ဇရတ္တမယံမှာအော်ရဲတယ်ခင်ဗျားတို့ပြောတော့ကောင်းမှုခံနေတာသဘောပါကြပါလားဒါဘယ်နဲ့လုပ်ကြမလို့တဏှာတတ်ဖို့ပဲဒါဖြင့်တဏှာတတ်တော့မယ်ဆိုလို့ရှိရင်ဖြင့်ဒီတနာမိရရှာကြပါဘုရားတဏှာမကတ်တယ်တမ္မာမကတ်ဘူးတမ္မာတနာကတ်နေတယ်နော်ကတ်တဲ့နေရာကြည့်မှမသူ့ဖမ်းမိမှာသူကတခက်ကလေးကြားတယ်လေကိုယ်အရှင်လေးကိုကတ်ယူပါရင်နေယူပါရင်နေတတ်တယ်နေတတ်တခက်ကလေးကြားတော့မျက်လုံးလေးမှသူကတ်သဘောကျမျက်လုံးလေးမှသူကတ်နေတာဘယ်လိုလဲဆိုလို့ရှိရင်ဖြင့်တဲ့ဒီမျက်လုံးလေးဒီမျက်လုံးလေးနဲ့အခုချက်ပုံနဲ့လုံနေရတာမျက်လုံးလေးသွားကတ်ရေးပြီဗလားဆယ်ရက်သွားကတ်မျက်လုံးလေးသွားအဲတချို့ပြေးနိုင်ကားနိုင်တဲ့ပုဂ္ဂိုလ်ပြေးသွားမှရှားတဲ့ပုဂ္ဂိုလ်ကြတာအဲဒီခြေတော်ကလေးသမားနေသလိုတော်တော်သေးတယ်ဆိုပြီးခြေတော်သွားကတ်ရေးမိဗလားရေးပါအဲ့တော့သူအတွင်းတခါကလေးကြတာဝင်းနေကစိတ်ကူးလေးရကောင်းလို့အဲတောက်လေးကိုကြည့်လိုက်တယ်ဆိုလို့ရှိရင်နေသားလေးနဲ့ဒါလေးနဲ့ရောင်းဝယ်လေလို့ပြီးဒီကလာနေတော့မျက်လုံးလေးနဲ့စိတ်ကူးလေးကတဲ့သွားတော့စိတ်ကူးတိုင်းလည်းထားမြောက်သွားတော့စိတ်ကူးလေးသွားကတ်ကိုစိတ်ကူးလေးကိုအားကိုမကိုရဘူးဒါနဲ့ဒီစိတ်ကူးလေးမှာဘယ်လိုကန့်လဲအဲဒီစိတ်ကူးလေးကဇင်လိုက်ကောင်းမယ်ဆိုရင်သမဲလို့ငါဘူးဖြစ်တာသဘောကျအဲ့ဒီလေကိုခမဲလေသနာကန့်နေလိုက်တဲ့နည်းသလားနည်းပါခြေတော့ကန့်နေလိုက်မျက်လုံးကန့်နေလိုက်ဟမ်မကန့်ဘူးလားဒါကြောင့်တဏှာကတဲ့နေရာပြောရလို့ရှိရင်တဲ့ယူပါရုံတတ်တာရုံဓမ္မာရုံသဘောကျလားရတာရုံဖွတ်တာပါရုံဓမ္မာရုံဆိုတဲ့ဗဟိတခန္ဓာကိုယ်ကြီးပြင်မဲ့မှာရှိတဲ့အရှင်းနေပေါ့ဗျာမှန်ပါအပန်နေပေါ့ဗျာမှန်ပါအနံ့နေ
အရာဒါတွေကမရှိဘူး။ကံလို့တွေ့လို့ရတဲ့ဘုရားပါယုံတွေရောရှိပါဘူး။အဲဓမ္မယုံဆိုတဲ့တွေးကြအာယုံတွေရောရှိပါဘူး။အဲ့ဒီလည်းအကုန်ကတ်တာ။တပည့်ကြ။အဲ့ဒီမကတ်ရလို့ရှင်သူကသက္ခူသောတာဂါနဒိဝါကာယဆိုပြီးကြတာမနဆိုပြီးသူအကုန်ကတ်တယ်။ဒါပြန်တက်ကပြင်ရယရဏ6ပါအတွင်းရယရဏ6ပါအဲ့ဒီကဒုက္ကရေးနေလားဒါကြောင့်ဒီနေရာသူကတ်တဲ့နေရာရင်နော်ဒါပြန်သိုးတယ်သူကတ်တဲ့နေရာကို12ခုတွေ့ပြီဒါကြောင့်ဘုရားအာရဏ12ပါးလို့ခေါ်ချင်တယ်ဟုတ်တယ်မလားဟုတ်တယ်သူကတ်တဲ့နေရာတွေဒါကြတဲ့ကိုဆင်းတဲ့ကိုကြည့်ပြီးသားရည်လေးကြည့်ပြီးကလည်းအင်းတော်ပါလေနေမယ်ဆိုနေနိုင်ပါသေးရဲ့ပြောတယ်။မပြောဘူးလား။မကိုတန်လေးကအင်းမနေ့ကတန်နဲ့ယနေ့တန်မတူတော့ဘူးဆိုရင်ကျမ်းမာလာပြီဆိုပြီးဒီတန်လေးနဲ့ပဲအင်းရှိတယ်နဲ့ပြင်းသေးတဲ့တန်လေးကကြီးလာမှာပါပဲဆိုတယ်။ဒါတန်ကချက်လိုက်။တပည့်ကြ။ရှင်းပါ။ရှင်းမလား။ဒါဖြင့်အတွင်းလည်းကတ်တယ်ပြင်းကုန်။ကတ်ပါ။အလေကတ်တာပါသေး။အလေကတ်သေးတယ်သူကလွယ်တာမဟုတ်ဘူးဗျ။ဒီသက္ကုနယ်တရားဤပါုံနဲ့ပေါင်းတော့သက္ကုဝိညာဉ်ဆိုတဲ့မြင်စိတ်ကလေးပေါ့။ဟောမြင်စိတ်ကလေးရတယ်။ဟောမျက်လုံးလေးကမြင်သေးလို့။ဟုတ်ကဲ့။အဲမျက်မှန်လေးတော့မတရားသူကြော်သေးတယ်။မလာဘူးလား။အဲကြောက်ကိုဝမ်းပါနေလားကြောက်ကိုနယ်ပါလေ။မျက်မှန်လေးကမတရားသေးဘူးဆိုလို့ရှိရင်ဒကာဓမ္မတို့ကမျက်လုံးကိုตายရမตายရ။အဲဆက်ပြီးအတွင်းအလေကပ်ကြမယ်။တဏ္ဍမကတ်တဲ့နေရာကြီးပဲရေးနေလား။ဒါနဲ့သက္ကုသကုဝိညာဉ်သောတာဝိညာဉ်ဆိုတဲ့ကာဏဝိညာဉ်ဇေဝဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်အကုန်ကပ်ပါတယ်တခါတော့ရင်းနေမလားဒါရင်ဘယ်နှခုရှိသွားလဲဆက်ရှိတယ်ဆက်ရှိတယ်ဆိုတော့ဓာတ်ဆက်ရှိပါလားဖြစ်တာပေါ့ကွာခဏလုံးကအာရဏ7ပါးနောက်အပြင်းမှာကပ်လိုက်တော့ဗာပြည့်သွားတယ်ဓာတ်ဆက်ရှိပါလားဖြစ်တာဖြစ်ရှင်လို့ဖြစ်ရတာလားခင်ဗျားတို့တဏှာကပ်ကြများလို့ဖြစ်ရတာတဏှာဒါရင်ခင်ဗျားတို့ဘုရားရရှိခိုင်းတာမှားကြလားမှားပါဘူးတဏှာသက်ခိုင်းသူကတဲ့နေရာလေးကိုအသက်ခိုင်းနေတာသူတို့ဖြစ်ပြကိုရှိရမယ်ဖြစ်ပြရှိရမယ်ဆိုတော့ဖြစ်ပြရှိတဲ့ညာလာတဲ့အခါကျတော့ဥမာယူပါင်္ဂဖြစ်ပြဖြစ်ဖြစ်အမျက်လုံးမြင်စိတ်ကလေးကဖြစ်ဆက်ဖြစ်ပြဖြစ်ဖြစ်ဖြစ်ပြရှိလိုက်ရင်ဒီနာမရှိတဲ့တဏှာတော့သိရမှာမသိဘူးလားသိပါဒါကြောင့်ဘုရားကဓာတ်သိချပါစောစောကအာရဏ7ပါးတပည့်ကြအခုအလဲပါဝင်ကတ်တော့ဓာတ်ဘလောက်ဖြစ်သွားသဘောပါလားရှင်းကြပါလားအဲ့ဒါဓာတ်သိချက်ပါလားပြောပြီးကြလားဒကာဓမ္မတွေတဏှာကတဲ့နေရာဆက်ရှင်နေရာနေရာကြကြပါတဏှာကတဲ့နေရာဆက်ရှင်တဏှာဆိုတာကလည်းဒကာဓမ္မတို့အမှန်တန်ကျေဝန်းတဲ့တရားပါမကျေဝန်းရဘူးသူကြည်သာစရတာစပြောတာတော့ကတဲ့နေရာရှားကြဆိုတော့ကတဲ့နေရာရှားရတဲ့တကူလုံးကတကမရတကူလုံးမဲတပည့်ကြဘယ်မှာကန့်နေတကူလုံးကတကူလုံးကတယ်မကတယ်အိုးဆန္ဒဝင်အကျော့မခံနိုင်ဘူးပြောရတယ်သူများနေတဲ့ရှင်ဆန္ဒဝင်တကူအနှုံခံနိုင်ဘူးပြောရတယ်ဒီတပင်နဲ့ကိုသွားကတ်နှစ်ပင်နှုံးမရဘူးဆိုတဲ့လေးပဲပါလေးမပါဘူးလားဒါဖြင့်တပင်မတနာတကူနောက်တပင်မှာရောဘယ်သူကတ်နေတဲ့နေရာလေးရင်းမိကြတကူလုံးကဆိုကြပါလိမ့်ဗျာရင်းနေကြလားဘယ်နေရာကနေတဲ့အဲဒါရှင်းမှတော့တဲ့အခုဝေဝံရလည်းကြာနေတယ်ဒီထဲမှာမှတကူလုံးထဲမှာလဲတဲ့ဒကာဓမ္မတို့ဟောသက္ကုံသဗ္ဗေဇယူပေစာဥပ္ပဒိသက္ကုဝိညာဏသွားကြိုက်မကြိုက်သေးဘူးလားဟောတင်သဗ္ဗေဇသတ္တိသဥပ္ပဒိသောတာဝိညာဏသွားဖြစ်ပြီဖြစ်သေးဘူးလားအဲ့ဒီလိုရှင်းတာတော့မှဒိဋ္ဌာနိနိဖတ်တော်ဖတ်တာဖြစ်ရာဝေဒနာဆိုပြီးကတော့ဝေဒနာကလာပြန်တဲ့ဓမ္မတို့မျက်လုံးနဲ့ဆင်းတဲ့ပေါင်းပြီးမြင်ပြီးဆုံးမဖြစ်ရင်အင်းကောင်းတာမြင်လို့ရှိရင်ဖြင့်ဝန်တာတော့ဘောမနတာဒုက္ခဝေဒနာမကောင်းတာမြင်တော့ဒေါမနတာဝေဒနာသမင်းရဲ့ကြီးကမှတာဥပ္ပခဝေဒနာဟောသူတို့နှစ်ခုနောက်ကဝေဒနာသုံးပါးကလိုက်သူတို့နှစ်ခုနောက်ကဝေဒနာသုံးပါးပေါင်းသုံးပါးပေါင်းလိုက်ပဲဆိုတော့သုံး၆ရေပြလားမရှိအဲဝေဒနာစိတ်ဖြစ်ပါလေအကုန်လိုက်နေတာပဲဒီမှာရင်းမိပြလားဘယ်လိုလိုက်တာလဲမြင်ရတာကောင်းလို့တော်တော်လေးမြင်ရတာစိတ်ပြည့်တယ်ဆိုတော့ဒေါမနတာမလိုက်ဘူးလားမလိုက်ပါဘူးကြည့်တော့ကြည့်ရတာဒါပဲဘယ်လိုတော့မစဉ်းစားကြမိပါဘူးဥပ္ပခာမလာဘူးလားသဘောတူပါမှာဝေဒနာပဲမျိုးလာတာကဲဒီဓမ္မတွေဒီဝေဒနာနောက်ကလည်းဓနာကလိုက်နေပြန်ဒေနာဖြစ်ရှင်တဏှာလည်းပြန်တော့ဩဝေဒနာဖြစ်ဖြစ်ပါနောက်ကလည်းသူလိုက်နေပြန်တယ်ဆိုတော့ညင်းကြလို့သိတာကဲဓမ္မတို့ဒါဖြင့်ဒ
တော့တော့များတာကြီးကိုခင်ဗျားတို့လိုက်နေလို့ရှိရင်ကြာမယ်ဆိုပြီးဘုန်းကြီးကဝေနာသုံးပါးပဲရှိတော့မှန်ပါဝေနာသုံးပါးဖြစ်စေတဲ့အကြောင်းကဒီ78ပါးကဖြစ်စေတာ။ဒါပါကြ။ဝေနာသုံးပါးကိုဘယ်သူကဖြစ်စေတာလဲ78ပါး78ပါးဖြစ်စေတော့ဝေနာနောက်ကမှတဏှာလိုက်မှသိနေတော့ဝေနာရှုလိုက်ရင်တဏှာအခုသိတာ။ဒါကြောင့်ခင်ဗျားတို့ဝေနာ అను ပတ္တနာသိတာ။ရင်းနေပြီလား။ဒါလိုတော့ကုန်လျှောက်ရှုနေရမှဆက်ခင်ဗျားတို့မသိနိုင်တော့ဘူး။သိနိုင်မှာပဲ။အဲ့တော့ဉာဏ်လုံးဘုကဘာတဲ့ဒုက္ခဝေနာဒုက္ခဝေနာဥပ္ပခဝေနာဒါပဲနာဘဝနာနဲ့ဒုက္ခဒုက္ခဥပ္ပခာတစ်ခုပေါ်မှာပဲပေါ်တဲ့ဝေဒနာဖန်ရှိဆိုရင်ဒီ78ပါးရှိဖို့လိုသေးလားမှန်ပါဘူးအဘောပါလားဒါပြန်ဓရမတို့ခင်ဗျားတို့ခန္ဓာကိုယ်ထဲမှာဒီဟာတွေပြောလို့ပင်များများဆိုတဲ့ဒီဟာပေါ်မှာပေါ်တဲ့ဝေဒနာကတော့၃မျိုးနဲ့ပုံမရှိဘူးသဘောကျဒီဟာပေါ်မှာ78ပါးပေါ်တဲ့ဝေဒနာကတော့၃မျိုးနဲ့ပုံမရှိဘူး၃မျိုးနဲ့ပုံမရှိဘူး၃မျိုးတောင်မှဒိန်ပေါ်နိုင်ရလားမပေါ်ပါဘူး၃မျိုးပေါ်နေရင်တမျိုးမပေါ်နိုင်ဘူးဆိုတော့ပေါ်တဲ့ဝေဒနာသာဖြစ်ဖြစ်ပါပါသဘောကျပေါ်တဲ့ဝေဒနာဖြစ်ဖြစ်အဲဖြစ်ဖြစ်ရှုလိုက်တဲ့အခါကျတော့ပေါ်တဲ့ဝေဒနာဖြစ်ဖြစ်ရှုလိုက်ပြီးဆုံးမဖြစ်ဘုရားဓမ္မတို့ဘယ်နဲ့ဖြစ်သွားတယ်မဆိုလို့ရှိရင်ဖြင့်နဲ့ဝေဒနာဖြစ်ဖြစ်ရှုလိုက်တဲ့အခါကျတော့တဏှာကရှုတဲ့ဉာဏ်နဲ့ပတ်ပလိုက်မတတ်ဘူးလားပါပါအဲ့တော့သူနဲ့သူဆက်တဲ့တဏှာလဲရောက်ပြီသားမှန်ပါတပည့်ရအတွင်းအာရဏပြင်အာရဏဆက်တဲ့တဏှာအကုန်ပြီပဲတပည့်ရဒါကြောင့်ဘုရားခင်ကိုရမေကြီးကဣကိုရမောသာလိုက်ပါတော့ဘွားမင်းတို့ဖြစ်ကြောင်းတော့ဖြင့်ဘုရားဘုန်းကြီးပြောလို့လေဒကာရမတွေရှင်းပါပြီဝေဒနာသုံးမျိုးသာလက်ရှုပြီးကြတာဖြစ်ပြတာရှုလိုက်မယ်ရှင်ဝေဒနာနောက်ကတဏှာပိုင်းမင်းလဲတော့တဏှာဒီကားလို့ဆိုရင်သူလည်းတခါပေါ်တာပဲတဏှာရဖြစ်ရဌာနကများပါလေတဏှာကတော့တစ်လုံးနဲ့ပါပဲအဲ့ဒီတစ်လုံးတည်လို့ရှိရင်ဖြင့်ဟိုဘဝဒီဘဝဟိုအာယနာဒီအာယနာဟိုဝိညာဉ်ဒီဝိညာဉ်ဟိုသားဟိုသမီးဟိုဘဝဒီဘဝဆက်ပေးသေးရလားမဆက်ပေးလို့ရှိရင်ဖြင့်တဏှာညောရောနိဗ္ဗာန်ဖြစ်တာပဲရှင်းမလားဆုံးတော့မဆုံးဘူးနိုင်ရည်ဒီနိဗ္ဗာန်ဟောရသူ